ဥပမာရှိသေးပါဦးမယ်။ဟာတရားမရှင်းရတော့ဟိုရေးဖို့တော့ကလည်းနည်းနည်းလေးဟိုတရားမှုကလိုသေးတယ်။ဟိုကတရားမှုတေးဥဆောင်နဲ့ဂီတနဲ့မှဆိုရင်တော့အဲ့လိုနောက်ဖက်တစ်ဖက်လုံးတော့မျှပြီးလို့ဖြစ်ပါတယ်။အဲ့တော့အဓိကဟိုတရှင်းရကြတော့လည်းနည်းနည်းလေးအချိန်ကဟိုပေးရတယ်လို့ကိုအရင်ထွက်တာတရှင်းနေတယ်တော့ပိုကောင်းနေတယ်။အချိန်လည်းပိုပေးခြင်းတယ်။အားကြောင့်တော့ဟာဘယ်မှာဆိုတွေ့တော့ကတော့လို့တသေးလေးလေးတိရပါတသေးလေးတည်းလို့နီနီရဲ့ဘယ်လိုလေးလည်းမသိဘူး။အဲ့လိုလေးဆိုတွေ့တော့ဟာဘယ်လိုလေးလည်းမသိဘူး။အဲ့လိုလေးတော့ဖြစ်တော့ဒါမဲ့ဟိုချစ်ဖို့ကောင်းပါတယ်။ကလေးအဲ့လိုပေါ့နော်ဟိုအဲ့လိုအရင်သသေးလေးတော့တိတ်မချစ်တော့ဘူးဘာလို့လဲဆိုတော့ဟိုအဲ့လိုလည်းတိတ်မတွေ့ဘူးလေနော်အဲ့လိုဝါလေးတော့ချစ်ပါအဲ့လို4 5 6နှစ်လေးတော့ချစ်ပူပါအောင်အဲ့လိုမျိုးလေးတော့ချစ်တယ်ဟုတ်ဟုတ်ဒီကြားကစီးဆိုတဲ့ကားပေါ့နော်ဟုတ်ဒီကြားကအဓိကတော့အာ PK ပေါ့ PK ဒီကားဒရိုက်တာပေါ့နော်အဲသူကနေပြီးတော့ဒီလိုမျိုးရိုက်ဖို့ရှိရပေါ့ပြီးတော့ဇာတ်လမ်းလေးကလည်းဖတ်ကြည့်တော့လည်းစိတ်ဝင်စားဖို့ကောင်းပါတယ်ပေါ့အဲလက်ခံပြတယ်အဲဘယ်လိုပဲအကြောင်းဆိုတာတဲ့လို့ပေါ့နော်ဟိုဇာတ်လမ်းလေးကြောင်းလည်းပါပါတယ်ဟုတ်အဲ့လိုဟိုဘယ်သူကြောင်းဘယ်သူကြောင်းပဲတော့မဟုတ်ဟုတ်အဓိကဇာတ်လမ်းလေးကဟိုရိုက်ရင်ကိုတော့ကြီးရပရိသတ်တော့ပေါ့နော်ကိုတော့ဆိုတာပရိသတ်တဲ့ကြီးရကတမျိုးတမီလေးအန်တီမဖြစ်မယ်လို့ထင်တယ်ပေါ့ဒါကကျွန်တော်ထင်တယ်3ကားလောက်တည်းဟုတ်3ကားဖြစ်အရှိယနှစ်ကားကတော့အရှိယတကားကတော့ဟာတာတကားရဲ့အဲပြီးတော့ရောသမမွေရတော့ဟာတာပေါ့နောက်တကားကျတော့ကျွန်တော်တို့ပါလေအဲငေါ့နဲ့နဲ့မုံနိုင်ပေါ့အဲ့တော့ drama ပေါ့ဒီဟာရောအဲ့ဒီနှစ်ခုနဲ့နည်းနည်းလေးကွာမယ်ဗျနည်းနည်းကွာမယ်ဆိုတာဇလန်းပုံစံလေးကအဲ့လိုပေါ့မတူဘူးပေါ့နော်အဲ့တော့ကြည့်ရခါကျရင်လည်းတမျိုးတမီလေးကောင်းပါပါဟုတ်အဲ့လိုမျိုးရတော့မရှိပါဘူးအပေးယူကတော့အားလုံးကဒီဟာလုံနေကြပြီဖြစ်တဲ့အတွက်ဒီဟာမှာဒီလိုလုပ်ရင်တော့ဘယ်လိုပြန်ပြီးတော့မှ response ပြန်ပေးရမလဲဆိုတော့ဒီဇန်ညွန်ထဲမှာလည်းပါပြီးသလိုတချို့ဟာကတော့ကိုယ့်အကူပြန်ပြီးတော့အုံနောက်နဲ့ပြန်ပြီးတော့စဉ်းစားပြီးတော့နော်ကိုယ့်အဖြစ်တွေ့ရဖြစ်လောက်ရတာလေးလည်းရှိတာပေါ့အဲ့လိုမျိုးအူလေးဖြစ်သွားတာပြောပါရဲပြောဖို့ကောင်းတာပေါ့နော်ပြီးတော့တားလေးကလည်းအဲ့လိုအရင်ချက်ဖို့ကောင်းတယ်ဟုတ်ကိုယ့်တစ်ပါးလည်းအသေးပဲကြီးလာတော့ဒီမှာစော်ကြည့်ပဲဖြစ်မှာချောတယ်ဦးလေးတဲ့တာမောတွေ့တော့ကတော့လို့တသေးလေးလေးတိရပါတသေးလေးတည်းလို့နီနီရဲ့ဘယ်လိုလေးလည်းမသိဘူးအဲ့လိုလေးဆိုတော့တွေ့တော့ဟာဘယ်လိုလေးလည်းမသိဘူးအဲ့လိုလေးတော့ဖြစ်တာဒါမဲ့ဟိုချစ်ဖို့ကောင်းပါတယ်ကလေးအဲ့လိုပေါ့နော်ဟိုအဲ့လိုအရင်သသေးလေးတော့တိတ်မချစ်တော့ဘူးဘာလို့လဲဆိုတော့ဟိုအဲ့လိုလည်းတိတ်မတွေ့ဘူးလေနော်အဲ့လိုဝါလေးတော့ချစ်ပါအဲ့လို4 5 6နှစ်လေးတော့ချစ်ပူအောင်အဲ့လိုမျိုးလေးတော့ချစ်တယ်ဟုတ်အားစင်ဝယ်ပြီးဝယ်ပြီးရတယ်အင်းကြီးဝယ်ဝယ်နေပြီခုခီးသွားတဲ့ဝယ်ဖြစ်တယ်သူတို့ဝယ်ပြီးတဲ့ PD လေးရတာအဲ့လိုပေါ့ဟိုပြောဖို့ကောင်းတယ်လေအဲ့လိုနော်အင်းကလေးလေးအင်းကြီးသေးသေးလေးရာလေအဲ့လိုအမှားသွားပြီးတော့ကြည့်တဲ့ခါကျရင်လည်းအဲ့လိုချစ်စရာလေးလေအဲ့လေးတွေ့တော့ဝယ်ဝယ်ပေးခြင်းစိတ်တွေဖြစ်လို့အဲ့တော့ဟိုဝယ်ဝယ်ဖြစ်တယ်ခေးသွားတယ်ဝယ်ဖြစ်တယ်ဟုတ်အဲ့မျိုးလေးပြောဖို့ကောင်းပါတယ်ကိုကြီးတို့အဲ့မိသားစုကြည့်ရတာလေအဲ့လိုပျော်စရာလေးပေါ့နော်အဲ့အဲ့လိုရအောင်အားကြပါဘူးရင်းအထက်ဆိုင်တော့အများကြီးဟို comfortable ဖြစ်လာတယ်ပေါ့ခံစားရတယ်ပေါ့နော်အဲဒီဟာလောက်ရတာ၊ကန်ရတာ။ဒီရတဲ့ပုံပြောကိုကိုကိုအသားကြလာပြီးတော့ခံလာရတယ်။ဒါနဲ့လေးလာကြတဲ့ဒီကြရတော့အများကြီးရှိပါသေးတယ်။မလုံနိုင်တဲ့ character လေးမလုံတတ်သေးတဲ့ item တွေလည်းအများကြီးရှိပါသေးတယ်။ကြံရလား။ကြံရကျွန်တော်ရန်ကုန်မှာပဲရှိပါဦးမယ်။ဟုတ်ရန်ကုန်မှာပဲရှိပြီးတော့အဲ့လိုအပေါင်းအသင်းတွေအဲတကယ်ချင်းနေတယ်ကွာ။ဖြတ်တာဖြစ်ပဲ။ဟုတ်အရှင်းဆိုကတော့အဲဟောပေါ့ဟိုပွဲအဲ့လိုပေါ့နော်။မန်တဲ့ကြီးတော့မဟုတ်ဘူးနော်။ညဘက်တွေကျွန်တော်အခုတီဆိုးဖြောပြနေတယ်လို့နော်အဲဆိုးတော့လက်ခံထားတဲ့အဲ့လိုဟိုဘားတွေတော့အဲဘားလေးတွေကလပ်လေးတွေရှိပါတော့ကြံမက်ရီယာတွေကတော့အဲ့လိုအရင်ပျော်စရာကောင်းတဲ့ကြံတွေကတော့ငငယ်တုံးကပေါ့နော်ငငယ်တုံးကအဲ့လိုလူငယ်ပွားတဲ့ကြံတော့ပိုပျော်ကောင်းတယ်ဟိုငငယ်တုံးကတည်းအဲကျွန်တော်တို့ဝိတ်တမအဲ့လိုရေပုံးလေးထည့်ပြီးတော့လေစကီပိုက်တွေနဲ့ပတ်ကြတယ်အဲအဲအဲ့လေးရှိရဲနည်းနည်းအသက်ကြီးလာတော့အဲကားနဲ့ရှောက်လေကြတယ်အဲအဲ့လေးတော့ပြောဖို့ကောင်းတယ်နောက်ပိုင်းကျတော့အလုပ်တကြံကြီးဖြစ်သွားတော့တိတ်ပြောဖို့မကောင်းတော့ဘူးဘာလို့တော့မရှိသေးပါဘူးလဲဟာတကြံရှင်ကတော့ဟိုရေးဖို့တော့ကလည်းနည်းနည်းလေးဟိုတကြံမှုကလိုသေးတယ်ဟိုကတကြံမှုတေးဥဆောင်နဲ့ဂီတနဲ့မှဆိုရင်တော့အဲ့လိုနောက်ဖက်တစ်ဖက်လုံးတော့မျှပြီးလို့ဖြစ်ပါတယ်အဲ့တော့အဓိကဟိုတရှင်ကကျတော့လည်းနည်းနည်းလေးအချိန်က
ူပေးရတယ်ကိုအရင်ထွက်တာတဲ့သင်းနေကြတယ်ပူကောင်းနေတယ်အချိန်နဲ့ပူပေးခြင်းအားကြောင့်တော့ဟုတ်ဒီကားလေးကတော့ကျွန်တော်စီးဆိုရဲခါလေးဖြစ်ပါတယ်အဲဒီကားလေးမှာကျွန်တော်ရဲရောင်ရဲအဲနတ်စုရဲပြီးတော့တာနာမိုးတင်ရပေါ့နော်အဲဒါကျိုးဆောင်တာပါလေဒရိုက်တာတော့ PK ရဲအဲအဒရိုက်တာကဒါကြီးပေါ့နော်အဲကားလေးထွက်နေအပြူပေးပါတယ်